မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်အောင်ဆုံးဘုရားသခင်ရဲ့ကြည်စွာကိုချီးမွမ်းပါれတတဝါသည်ဖြစ်ခြင်း၏အကျိုးဆိုတဲ့ကောင်းစဉ်နဲ့ဂလာတိအခန်းကြီး6ငယ်15ကိုဆင်ခြင်သွားခြင်းပါれအကြောင်းမူကားယေရှုခရစ်ထံ၌အယေဖျားလိခြင်းအကျိုးမရှိမခံဘဲနေခြင်းလည်းအကျိုးမရှိတတဝါသည်ဖြစ်ခြင်းသာအကျိုးရှိ၏ဒီဂလာတိဩဝါဒစာတွေအားဖြင့်သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံခဲ့တဲ့ယုံကြည်သူတယောက်ချင်းစီတိုင်းအတွက်အယေဖျားလိခြင်းကိုခံရတာပဲဖြစ်ဖြစ်မခံဘဲနေတာပဲဖြစ်ဖြစ်ဘုရားသခင်ရဲ့အမြင်မှာဘလူနီးနဲ့မှအယေမကြည့်တဲ့အကြောင်းကိုကျွန်တော်တို့နားလည်ထားကြရပါတယ်ကယ်တင်ခြင်းအတွက်လူရဲ့ထုံတန်းစင်လာတွေနဲ့ဘာသာရေးနဲ့ဆိုင်တဲ့ကျင့်ဝတ်တွေကိုအလေးပေးတတ်တဲ့မာယွန်းတဲ့သူတွေရဲ့တွင်တင်ချက်တွေဟာဝိညာဉ်ရာအစိတ်ဖြစ်စေတဲ့အကြောင်းကိုကျွန်တော်တို့သိမှတ်ထားကြဖို့ဖြစ်တယ်။ဂလာတိအခန်းကြီး9အငယ်6မှာဖော်ပြထားခဲ့တဲ့အတိုင်းပဲယေရှုခရစ်ထံမှာအယေပြားလိခြင်းခံခြင်းအကျိုးမရှိမခံမဲ့နေခြင်းလည်းအကျိုးမရှိပဲအမှန်တကယ်အရေးကြီးတဲ့အရာကတော့ချစ်ခြင်းမေတ္တာအပြင်လှုပ်ဆောင်တတ်တဲ့ယုံကြည်ခြင်းသာအကျိုးရှိတဲ့အကြောင်းသာဖြစ်ပါလေ။ဘုရားသခင်ရဲ့ချစ်ချင်းမြတ်တာတော်အနေနဲ့တပါးဒီသောသားတော်ကိုစွန့်ပြီးတဲ့နောက်သခင်ယေရှုခရစ်တော်ကလောကတိုင်းမှာကျွန်တော်တို့အပြစ်သားကိုစားအသက်ဆွန့်တဲ့မြတ်တာကိုနားလည်ကြဖို့ဖြစ်တယ်။အသက်ဆွန့်ခြင်းမြတ်တာကိုနားလည်ပြီးတော့မှအသက်ရှင်ခြင်းမြတ်တာကိုခံစားနိုင်ဖို့ယုံကြည်လက်ခံတဲ့သူရဲ့စိတ်လုံးအထဲမှာဘုရားသခင်ကတန်ရှင်သောဝင်တော်အားဖြင့်အလုံးလုံးနေတယ်ဆိုတာကိုလည်းဆက်ပြီးတော့မှသဘောပေါက်ထားကြဖို့ဖြစ်ပါတယ်။ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်16မှာဆိုရင်ခရစ်တော်၌ရှိမယ်ဆိုရင်အသက်ပြုပြင်တဲ့တတဝါဖြစ်တယ်။ဟောင်းတဲ့အရာတွေဟာပြောင်းလဲပြီးမှခတ်သိမ်းသောအရာတွေဟာအသက်ဖြစ်ကြပြီလို့ဆိုတဲ့အခါမှာခရစ်တော်၌ရှိပြီးမှတတဝါသည်ဖြစ်ခြင်းဆိုတာဘုရားသခင်ကယုံကြည်သူရဲ့စိတ်လုံးအတွင်းမှာတန်ရှင်သောဝင်တော်အားဖြင့်အသက်ပြုပြင်လှုပ်ဆောင်ပေးနေခြင်းသာဖြစ်တယ်။သခင်ယေရှုခရစ်တော်ကလောကတိုင်းအပေါ်မှာလောကသားအပြစ်တွေအတွက်ကိုးစားအသေခံပေးခြင်းကိုယုံကြည်လက်ခံလိုက်တဲ့အခါမှာကျွန်တော်တို့စီကိုသခင်ယေရှုခရစ်တော်စီကနေတဆင့်ဖခင်သခင်ရဲ့မေတ္တာတော်ဟာစီစဉ်လာတယ်။သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခဲ့တဲ့သခင်ယေရှုခရစ်တော်ဟာအသက်ရှင်တဲ့ဖခင်အနေနဲ့အသက်ရှင်လျက်ရှိနေတယ်ဆိုတာကိုကျွန်တော်တို့ကယုံကြည်လက်ခံတဲ့အခါမှာသခင်ယေရှုခရစ်တော်ရဲ့အသက်ရှင်ခြင်းဟာကျွန်တော်တို့ယုံကြည်သူရဲ့အထင်းမှဖြစ်လာတယ်။ဒါကိုသခင်ယေရှုခရစ်တော်ကယောဟန်အခန်းကြီး14အငယ်27မှာသူ့ရဲ့ပြည့်ညက်ကိုရပြီးတော့မှစောင့်ရှောက်တဲ့သူဟာသခင်ယေရှုခရစ်တော်ကိုချစ်တဲ့သူဖြစ်တယ်။သခင်ယေရှုခရစ်တော်ကိုချစ်တဲ့သူကိုဘုရားသခင်ကချစ်တော်မူမှဖြစ်တယ်။ခရစ်တော်ကလည်းပဲယုံကြည်တဲ့သူကိုချစ်ပြမှာယုံကြည်သူမှာကိုယ်တိုင်ထင်ရှားမယ်လို့မိန့်တော်မူခဲ့ပါတယ်။ယုံကြည်သူမှာကိုယ်တိုင်ထင်ရှားခြင်းကိုတော့ယောဟန်အခန်းကြီး14အငယ်16မှာတမန်တော်ကိုပြတဲ့ဝိညာဉ်တော်ကိုအစင်မပြတ်တည်နေစေဖို့ပေးခြင်းအားဖြင့်ထင်ရှားလာစေမှာဖြစ်တယ်။ယောမအခန်းကအငယ်9မှာယုံကြည်သူတွေကိုပေးထားတဲ့တန်ရှင်သောဝိညာဉ်တော်ကဘုရားသခင်ရဲ့မေတ္တာတော်ကိုကျွန်တော်တို့ယုံကြည်သူတွေရဲ့စိတ်နှုံးအထက်ကိုညွန်လောင်းပြီးတော်မူပါလေ။ဆိုတော့ဘုရားသခင်ကတန်ရှင်သောဝိညာဉ်တော်အပြင်သူ့ရဲ့မေတ္တာတော်ကိုယုံကြည်သူရဲ့အထက်မှာတွန်လောင်းပြမတတဝါအသစ်ဖြစ်ခြင်းအကျိုးတွေကိုဖြစ်ပေါ်လာစေဖို့အလုံးလုံးရဲ့ရှိနေပါလေ။ဒါကြောင့်ယုံကြည်လက်ခံတဲ့သူဟာတတဝါအသစ်ဖြစ်လာတဲ့အခါမှာချစ်ချင်းဝမ်းမြောက်ခြင်းငြိမ်းသက်ခြင်းအကျိုးတွေကိုစိတ်လုံးအတွင်းမှာဘုရားသခင်ကဖြစ်ပေါ်လာစေမှာဖြစ်တယ်။နောက်ဂလာတိအခန်းကြီး9အငယ်22မှာဖော်ပြထားတဲ့ချစ်ချင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှိခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းနူးညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းဝိညာဉ်အတိအပွင့်တို့ရဲ့အကျိုးကိုရရှိခံစားကြရမှာဖြစ်တယ်။ဂျာနာဆင်ခြင်ခဲ့တဲ့သူတိုင်းသခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့အခါမှာတတဝါအသစ်အဖြစ်ဘုရားသခင်ကအသစ်ဖန်ဆင်းပြုပြင်ပေးပါလိမ့်မယ်။တတဝါအသစ်ဖြစ်လာတဲ့အခါမှာစိတ်လုံးထဲမှာချစ်ချင်းမြတ်တာအဖြစ်လှုပ်ဆောင်လာတတ်တဲ့ယုံကြည်ခြင်းနဲ့သက်ဆိုင်တဲ့အကျိုးတွေတည်နေတဲ့အသက်တာအတိတ်အဖြစ်ဘုရားသခင်ကအသစ်တပံ
ကောင်းချီးပေးနေပါစေ။အာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆောအပ်ပါသည်